รับยาดีจะน้องอีตูรีพีปีสิลันยาไนจะน้องกูเอซีดีตายาลาโดเมนาโดลัมปยาโดมูรีงาวินยินดีอเซนเมชวินลัมบาဘုရားရှင်ယေရှုအထူးပဲချီးမွမ်းပါတယ်လို့ဒီပတ်ကဆရာဆိုင်နဲ့ကျွန်တော်ရဲ့နှစ်ပန်းလုံးရတယ်ကွာဆရာဆိုင်လည်းဟောကျင်တယ်ကျွန်တော်လည်းဟောကျင်တယ်ပြင်ဘုရားရှင်ယေရှုချီးမွမ်းပါတယ်လို့နောက်ဆုံးအပတ်ဆိုတော့လေဝင်မြတ်ချင်တာပေါ့နော်အဲ့တော့ဆရာဆိုင်ရဲ့ကိုလည်းတောင်းပန်ပါတယ်လို့အဲ့တော့ဒီညနေဒီနေ့ပေါ့နော်ဒီနေ့လေဘာနှုတ်ကပတ်တော်အားပေးချင်တယ်လဲဆိုတော့သေခြင်းနဲ့အသက်ရှင်ခြင်းဆိုတဲ့ခေါင်းစဉ်နဲ့နှုတ်ကပတ်တော်ဝေမျှအပေးချင်တယ်တနည်းအားဖြင့်အသက်ရှင်ခြင်းနဲ့သေခြင်းနဲ့ပတ်သက်တဲ့နှုတ်ကပတ်တော်ဝေမျှအပေးချင်တယ်လူကာခိုင်းနစ်ဟဲအငယ်38ကိုနည်းနည်းတော့ဖွင့်ထားစေချင်တယ်လူကာအခန်းကြီး20အငယ်38မှာကျေးဇူးပြုရကျွန်တော်နောက်လိုက်ဆိုပေးပါဖခင်သခင်သည်သေနေသောသူတို့ဖခင်မဟုတ်အသက်ရှင်သောသူတို့ဖခင်ဖြစ်တော်မူ၏ထိုသူအပေါင်းတို့သည်ဖခင်သခင်၌အသက်ရှင်ကြသည်ဟုမိန့်တော်မူ၏ဖရာသခင်ကတဲ့သေနေသောသူတို့ရဲ့ဖရာမဟုတ်ဘူးတဲ့အသက်ရှင်သောသူတို့ဖရာဖြစ်တယ်လို့ပြောပါတယ်သေခြင်းနဲ့ရှင်ခြင်းဘယ်အရာကိုကျွန်တော်နှစ်သက်တယ်လဲဘာဖြစ်လို့ဖြေလို့ရတာလဲအသက်ရှင်လို့ဖြေလို့ရတာပေါ့တည်ခြင်းနဲ့ရှင်ခြင်းဘယ်ဟာနဲ့သက်တယ်လို့မေးတဲ့အခါမှာတည်တဲ့သူဆိုရင်ဘာမှတုတ်ပြန်စရာအကြောင်းလုံးဝမရှိပါဘူးအဲ့တော့တည်ခြင်းနဲ့ရှင်ခြင်းကိုဘယ်ဟာကျွန်တော်လိုချင်တယ်လဲလို့မေးတဲ့အခါမှာရှင်ခြင်းပဲကျွန်တော်အလိုရှိပါတယ်စဉ်းစားဖို့ဖြစ်တယ်ဒါဆိုရင်ဒီနေ့ကျွန်တော်ကောသေခြင်းနဲ့ရှင်ခြင်းကိုဘယ်အရာကျွန်တော်နှစ်သက်တယ်လဲစဉ်းစားဖို့ရန်အတွက်ဖြစ်တယ်အဲ့တော့ပထမချက်အနေနဲ့ဒေသနာချမ်းအခန်းကြီး6အငယ်6ကိုနည်းနည်းဖွင့်ထားစေချင်တယ်ဒေသနာချမ်းအခန်းကြီး6အငယ်4မှာဒီလိုမျိုးရေးထားပါတယ်ယေရှုရဲ့ကျွန်တော်လိုက်ဆိုပေးပါအသက်ရှင်သောလူစုအပေါင်းနဲ့ဆိုင်သေးသောသူသည်မျော်လင့်စရာရှိ၏အသက်ရှင်သောခွေးသည်သေသောခြင်သေးတဲ့ตา၍ก้าวမြတ်ဤအသက်ရှင်သောခွေးကတဲ့သေသောခြင်းသည်ထက်ตา၍ก้าวမြတ်တယ်တဲ့ကဲဒါဆိုရင်ဒီနေရာမှာခွေးနဲ့ခြင်းသည်ကျွန်တော်တွေ့ရတယ်ခွေးနဲ့ခြင်းသည်ကဘယ်ဟာကဘယ်တိရိစ္ဆာန်ကပို့ပြီးတော့တမချမ်းသာထဲမှာပဲကြည်ကြည်အပြင်မှာပဲကြည်ကြည်ဘယ်တရိษံကပို့ပြီးတော့ပနာရလဲရှင်သိဟုတ်တယ်နော်ခွေးဆိုရင်ဘယ်သူမှသိစင်ရင်းနဲ့မထက်ခြင်းကဲဒါပေမဲ့စဉ်းစားကြည့်အောင်ကဲအခုတတိယအိမ်ဒီမှာမွေးထားတဲ့ခါမှာရှင်သိတွေမွေးထားတာရှိလားဘာတွေမွေးထားတာများတယ်
ဒါပေမဲ့ထူးထူးဆန်းဆန်းလွန်ခဲ့တဲ့3-4ရက်တုန်းကကျွန်တော် TV မှာကြည့်တာလေအိမ်ထဲမှာဝါဝဲ့မွေးတယ်တကယ်ဟိုခွေးလိုတရိษံလိုမျိုးသူကလေဟိုနည်းနည်းပါးပါးကုတ်ပေးလိုက်သေးတယ်အဲ့ဒါကိုယူရပြီးတော့ချစ်လို့ထူးထူးဆန်းဆန်းသွားတွေ့တယ်အိမ်မွေးတရိษံပေါ့နားထားလိုက်အခုကရှင်သေးနဲ့ခွေးရှင်သေးပဲလူတွေကတော့ပို့ပြီးတော့ဟိုပြောစမရှိတာပေါ့နော်ပြီးတော့မှတမန်ကျမ်းစာပုံဆောင်ချက်တွေကိုကျွန်တော်ကြည့်တဲ့အခါမှာရှင်သေးကသခင်ခရစ်တော်ဆိုရင်လည်းရှင်သေးနဲ့ဟိုပုံဆောင်ထားတဲ့အရာလေးတွေကျွန်တော်တွေ့ရတယ်ပြီးတော့ဘုရင်နဲ့ပတ်သက်လာရင်လည်းရှင်သေးဆိုပြီးတော့စကလုံးလေးသုံးထားတာတွေ့ရတယ်ဒီမနေ့ကျွန်တော်တမန်ကျမ်းစာကိုထားပြီးတော့ဖတ်တဲ့အခါမှာအဘိဓမ္မာကိုကျွန်တော်ရှာကြည့်တယ်ပုံဆောင်ထားတဲ့အရာတွေနိုင်ရှင်ထားတဲ့အရာတွေကိုကျွန်တော်တို့ကြည့်တဲ့အခါမှာခွေးကတော့ယုံညံ့တဲ့နေရာမှာအသုံးမကျတဲ့နေရာမှာပုံဆောင်ထားတာတွေကြီးပဲဒါပေမဲ့ရှင်သေးနဲ့ပုံဆောင်ထားတဲ့အရာတွေကြတော့ပို့ပြီးတော့တံပိုးထားတဲ့အရာလေးကျွန်တော်တို့တွေ့ရတယ်ဒါပေမဲ့ဒီနေရာမှာကျွန်တော်ဘာတွေ့ရလဲဆိုတော့အသက်ရှင်တဲ့ခွေးကတဲ့သီတော်ရှင်သည်ထက်သာ၍ကောင်းမြတ်တယ်။ဘာလို့ဆိုလို့ကျန်လဲ။သုံးချက်ပဲဒီနေ့ဝေမျှပေးချင်တယ်။သီချင်းနဲ့ရှင်ချင်းအကြောင်းကိုဒီနေ့ဝေမျှပေးဖို့ရန်အတွက်ဖြစ်တယ်။ဒါပေမဲ့ဒီနေရာမှာခွေးကရှင်တယ်။ရှင်သည်ကသေနေတယ်။အဲ့ဒီအသက်ရှင်တဲ့ခွေးကသေနေတဲ့တရိษံတဲ့ဘာဖြစ်လို့ကောင်းမြတ်တယ်လဲအဖဲကြောင့်ဖြစ်တယ်ဟုတ်တယ်နော်တကယ်နဲ့ရှင်သစ်ကအင်အားကြီးတဲ့တောဘီရင်ဖြစ်တဲ့ဟောက်လိုက်ရင်ဒေါ်တရိษံတွေကတုံနေတယ်လူတွေတော်မှကြောက်ပါတယ်ဒါပေမဲ့အဲ့ဒီရှင်သစ်ကသေနေရင်အဖက်ရှင်တဲ့ခွေးလောက်တော်မှတန်ဖို့မရှိပါဘူးအားကြီးပါတယ်။ဒါဆိုရင်ဒီနေ့ချရီသတ္တာစဉ်းစားကြည့်အောင်ခုနကကျွန်တော်အခြေပြုထားတဲ့သမာကျမ်းစာကိုပြန်ပြီးတော့သတိရစေခြင်းနဲ့ဖယားသခင်ကတဲ့သေနေတဲ့သူတွေရဲ့ဖယားမဟုတ်ဘူးနော်။ဘသူရဲ့ဖယားလို့ပြောလဲ။ affection သောသူတွေရဲ့ဖယားတဲ့။ဘာဖြစ်လို့လဲဖယားသခင်က affection သောကြောင့်ဖြစ်တယ်။ဒါဆိုရင်ဒီနေ့ကျွန်တော်သေသလားရှင်သလား။ဒီနေ့ကျွန်တော်သေနေရင်လည်းဘာမှတန်ဖို့မရှိဘူးနော်။ဒီနေရာမှာကျွန်တော်ရောက်လာခြင်းကအသက်ရှင်လို့ဖြစ်တယ်။ဒီနေ့ကျွန်တော်ကအသက်ရှင်လို့တန်ဖိုးရှိနေတာဖြစ်တယ်။အကယ်၍သေရင်တကယ်တရိษံတကောင်တော့မှတန်ဖိုးမရှိဘူးနော်။လက်ခံနိုင်လား။အဲကြောင့်ကျွန်တော်အမြဲတမ်းပြောတဲ့ဆရာလက်ခဏခဏပြောတဲ့အရာကငားသေရင်ငပိလှုပ်လို့ရတယ်။လူသေရင်ပြောကျင်တာကလူကသေရင်ဘာမှတန်ဖိုးမရှိဘူးဒါပေမဲ့လူကရှင်နေတဲ့အတွက်ကြောင့်တန်ဖိုးရှိနေတာဖြစ်တယ်ဟုတ်တယ်နော်လက်ခံတယ်နော်ကဲဒီနေရာမှာတရားလောက်သေကြည့်ပါလားဒီဖျားเจ้าမှာဘယ်လောက်ကြာကြာထားမလဲ3ရက်ပဲလကဝင်ထွဲရတော့မယ်မြန်မြန်ရှင်းထုတ်မြန်မြန်ရှင်းထုတ်ဟုတ်တယ်မလားဒီနေ့ကျွန်တော်ကသေနေတဲ့သူလားရှင်နေတဲ့သူလားရှင်သစ်ကတန်ဖိုးရှိပါれရှင်သစ်ကနိုင်တာတဲ့အရာကတန်ဖိုးမြင့်ပါれဒါပေမဲ့ရှင်သစ်ကသေရင်အသက်ရှင်တဲ့ခွေးလောက်တော့မကောင်းဘူးနော်ဒီနေ့စဉ်းစားစေချင်တယ်ကဲဒီနေရာမှာပြောတဲ့စကားလုံးကအသက်ရှင်သောခွေးတဲ့ခွေးနဲ့စရတာတော့မကောင်းဘူးပေါ့နော်ကဲဒီနေ့လူတွေကလေခွေးကိုတော်တော်လေးဘာဖြစ်ကြလဲအိမ်တော်တော်များတထေးအိမ်တော်တော်များများကခွေးမွေးကြတယ်နော်ဈေးကြီးကြီးပေးပြီးတော့မှဝယ်ကြတယ်လူတွေတော်မှမသုံးနိုင်တဲ့အရာတွေအသုံးပြုနေကြတယ်လွန်ခဲ့တဲ့တလောတုန်းက TV ထဲမှာကပ်ပလီမတစ်ယောက်ကuniform ခွေးလေး9កောင်ရှိတယ်သူအကျိုးတစ်ချောင်းနဲ့ဆွဲပြီးတော့မှဟိုခုနလေအခုအစားတွေ
ကိုပေးတာလေခွေးဘလူးတွေမြင်ဘူးတယ်နော်ရုတ်ခတ်ကြမ်းကြမ်းဟိုတွေလေဘာလဲတော်တော်လေးချမ်းတာနင်းနေမှချစ်စရာမကောင်းဘူးသူရောက်နေတော့သိမ့်မကွာပါဘူးအဲ့တော့လေယူနီဖောင်းများနော်ဆွဲလာတာတံပိုးထားကြတယ်အသက်ရှင်တဲ့ခွေးကဲပြောပြမယ်နည်းနည်းချုပ်လိုက်ခွေးဟာခွေးပဲကွာဟုတ်လားဘလောက်ပဲစီကြီးကြီးဘလောက်ပဲတံပိုးရှိရှိခွေးဟာခွေးပါပဲလူကမွေးလာရင်အင်ကြီးမပါဘူးလူကအသက်ကြီးလာရင်လူကနည်းနည်းကြီးလာရင်လေအခုတည်းမလုံမလဲကိုလာတယ်ခွေးတွေကြတော့အခုတည်းပေးကိုလာကြတယ်လူစားဖို့မရှိဘူးဒါမဲ့တရိတ်ဆံဖို့စားဖို့ရှိတယ်ရှိတယ်နော်ဒါပေမဲ့ဒီနေရာမှာအဖက်ရှင်သောခွေးတဲ့ခွေးကဘလောက်အဖက်ရှင်ရှင်ခွေးကခွေးပဲကြောင်ပြောပြပါတယ်ဟောင်တဲ့ခွေးနဲ့မဟောင်တဲ့ခွေးဘယ်ခွေးကပိုခွေးလဲခွေးဟာခွေးပါပဲဟောင်တဲ့ခွေးလဲခွေးပဲမဟောင်တဲ့ခွေးလဲခွေးပါပဲခွေးဟာခွေးပါပဲအသက်ရှင်လဲခွေးပါပဲအဲ့တော့ဘာဖြစ်လို့အသက်ရှင်ခြင်းနဲ့ဖေခြင်းဆိုတဲ့ခေါင်းစဉ်ကိုရွေးယူရသလဲဆိုတော့အသက်တော့ရှင်တယ်ဗျဒါပေမဲ့ဘာဖြစ်နေလဲခွေးဖြစ်တယ်အသက်ရှင်တော့ခွေးဒါ၍ကောင်းပါတယ်သရိတ်ဆန်ထဲမှာဒီနေ့ကျွန်တော်ဟာလေတစ်ခါတစ်ခါဘာနဲ့တူတယ်လဲဆိုခွေးနဲ့တူတာလေးတွေရှိတယ်အသက်တော့ရှင်တယ်ဒါပေမဲ့ခွေးပုံပေါက်နေတယ်နှုတ်ကပတော်ကဒီလိုမျိုးပြောတယ်နည်းနည်းဖတ်ကြည့်အောင်သုတ်တန်ချမ်းအခန်း26အငယ်17သုတ်တန်ချမ်းအခန်းကြီး1626အငယ်17ခွေးသည်မိမိအမကိုပြန်၍စားတတကယ်သို့မိုက်သောသူသည်မိုက်သောအကျင့်ကိုပြန်၍ကျင့်တတ်၏ခွေးကတဲ့မိမိအမကိုပြန်၍စားတတကယ်သို့တဲ့ခွေးကခွေးပဲလို့ကျွန်တော်ပြောပြီဟုတ်တယ်နော်ခွေးကမိမိအမ္မကိုပြန်ပြီးတော့စားတတ်တယ်တဲ့အဲ့တော့မိုက်တဲ့သူကတဲ့မိုက်သောအကျင့်ကိုပြန်ရွယ်ကျင့်တတ်ဤဒီနေ့ချက်တော်ညီကိုတို့ကျွန်တော်ကယုံကြည်သူတွေဖြစ်တယ်ခရစ်တော်ကိုမိမိကိုယ်နဲ့ပိုင်ရှင်ပြီးယုံကြည်လက်ခံထားကြတဲ့သူတွေဖြစ်တယ်အသက်ရှင်လားအသက်ရှင်တယ်နောက်ပိုက်ဆုံးကြောင့်ပြောမယ့်အချက်မှာပါလာလိမ့်မယ်ဒါပေမဲ့တစ်ခါတစ်ခါခွေးကမိမိအမကိုပြန်၍စားတတ်ကြဲ့သို့မိုက်တဲ့သူလို့ပြောတယ်မိုက်သောအကျင့်ကိုပြန်၍ကျင့်တယ်ယုံကြည်သူဖြစ်ပြီးမှတော့တနည်းအားဖြင့်ဖခင်ရှင်သားဖြစ်ပြီးတော့မှတော့အရင်တော့ကဘဝဟောင်းထဲမှာပဲဒီနေ့တတိထားစေခြင်းနဲ့အသက်ရှင်လားခွေးကအသက်ရှင်ပါတယ်ဒါပေမဲ့ခွေးကခွေးပဲဟေရှာယ56ကိုတစ်ချက်လောက်ဖွင့်ကြည့်အောင်ဟေရှာယ56မှာဒီလိုမျိုးရေးထားတယ်အငယ်37မှာအာ၍မဟောင်းနိုင်သောခွေးရောင်ရမ်းသောခွေးအိလျအိတ်ချင်းအာကြီးသောခွေးဖြစ်ကြ၏စားခြင်းအားကြီး၍ဝမ်းမပစ်နိုင်သောခွေးလည်းဖြစ်ကြ၏ခွေးပဲနဲ့ခွေးပါလာလေလေခွေးပါလာလေပထမတစ်ခွေးကအာ၍မဟောင်းနိုင်သောခွေးဒုတိယရောင်ရမ်းသောခွေးတတိယအိလျအိတ်ချင်းအာကြီးသောခွေ
လေးချက်ချက်စားခြင်းအားကြီး၍ဝမ်းမပစ်နိုင်သောခွေးခုနကကျွန်တော်ပြောပြသားဤအသက်ရှင်တဲ့ခွေးကချင်သေးတဲ့သေသောချင်သေးတဲ့သာ၍ကောင်းမြတယ်အသက်တော့ရှင်နေအသက်ရှင်တော့သာ၍ကောင်းမြတ်ပါတယ်ဒါပေမဲ့ခွေးဖြစ်နေတယ်ဒီနေ့ကိုသက်တာစမ်းစစ်အောင်ဒီအချက်တွေထဲမှာကျွန်တော်များပါတယ်နံပါတ်1ခုနာမိမိအမ္မကိုပြန်၍စားတယ်ကျွန်မပြောဘူးနော်ကိုယ့်ဟာကိုယ်ပြန်စင်ကြင်ဖို့ဖြစ်တယ်ဒုတိယအချက်အာရွေမဟောင်နိုင်သောခွေးခွေးကခွေးပဲလို့ကျွန်တော်ပြောပြီးသွားပြီအပြီးတော့မဟောင်နိုင်ဘူးဖြစ်နေတယ်ရောင်ရမ်းသောခွေးတဲ့ဟိုရောင်ဒီရောင်ဟိုရင်ဒီရင်ဟိုဟာဆိုလဲဟိုဟာနောက်လိုက်ဟိုဟာဆိုလဲဟိုဟာပါသွားပြန်ပြီအဲ့လေအဲ့ချင်အားကြီးသောခွေးရုပ်ရှင်ကြည့်ရင်ပြူးနေတာပဲကိုရီးယားကားလိုင်းတရားဟောတော့မယ်ဆိုရင်တရားစကားနားထောင်ရတော့မယ်ဆိုရင်အသက်တော့ရှင်တာပြီးတော့ဗာပြောလာလဲစားခြင်းအားကြီး၍ဝမ်းမပစ်နိုင်တော့ခွေးဒီသနာချမ်းအခန်း6ငယ်9ထဲမှာလူစ조사အားထုတ်သည်များတို့၌ဝမ်းဖို့သာ조사တော့လဲစားခြင်းသောစိတ်မပြေနိုင်ဒီနေ့သင်အသက်ရှင်တာစားဖို့အတွက်လားသင်အသက်ရှင်လို့စားတာလားဒါမဲ့တစ်ခါတစ်ခါလေစားခြင်းအာကြီးပြောဝမ်းမပြေနိုင်ဘူးဖြစ်တယ်ဒါနံပါတ်1အချက်ဖြစ်တယ်သေခြင်းနဲ့အသက်ရှင်ခြင်းအသက်ရှင်ခြင်းနဲ့သေခြင်းဟုတ်ပြီဒုတိယအချက်ယောနာဦးသူကိုကျွန်တော်ဖွင့်ကြည့်ရယောနာဝုထုထဲမှာဒီလိုမျိုးကျွန်တော်တို့တွေ့ရတယ်ဗျယောနာကလေယောနာဝုထုခန်းကြီးလေးအငယ်3တစ်ချက်ရယ်ပြီးတော့အငယ်8တစ်ချက်ရယ်ကျွန်တော်ဖတ်ပြပါမယ်ကျေးဇူးတော်နောက်လိုက်ဆိုပြပါတို့ပြည့်ဝေဩသာရဖေယအကျွန်ုပ်အသက်ကိုနှုတ်ယူတော်မူပါအကျွန်ုပ်အသက်ရှင်ခြင်းထက်သေးခြင်းသည်သာ၍ကောင်းပါသည်ဟုတောင်းလျှောက်လေ၏အဲ့တော့ယောနာကဘာပြောလဲအကျွန်ုပ်အသက်ရှင်ခြင်းထက်သေခြင်းသည်သာ၍ကောင်းတယ်တဲ့ခုနကအသက်ရှင်သောခွေးသည်သေသောခြင်းသေးထက်သာ၍ကောင်းမြတ်တယ်အခုကျတော့ယောနာကသူကဘာပြောလာလဲဆိုအကျွန်ုပ်အသက်ရှင်ခြင်းထက်သေခြင်းသည်သာ၍ကောင်းတယ်တဲ့ကဲဟုတ်ပြီအငယ်ရှစ်ကိုစဖတ်မယ်ကျေးဇူးကျွန်တော်လိုက်ဆိုပြီးပါနေထွက်သောအခါဖယားသခင်သည်အလွန်ပူသောအရှိလေကိုပြင်ဆင်တော်မူ၍ယောနာ၏ခေါင်းကိုနေထိခိုက်သည်ဖြင့်သူသည်မော၍စေခြင်းသောစိတ်ရှိလေလိုခြင်းနှင့်ချက်ရောက်လာပြီးငါအသက်သေခြင်းသည်ရှင်ခြင်းထက်သာ၍ကောင်းသည်ဟုမြည်တမ်းလေ၏ကဲပါပြောလဲငါအသက်ရှင်ငါအသက်သေခြင်းကတဲ့ရှင်ခြင်းထက်သာ၍ကောင်းတယ်တဲ့ကဲယောနပါပြောလဲငါအသက်ရှင်တာထက်သေဖို့ကောင်းတယ်လို့သူမြည်တမ်းတယ်ဖမချက်သူတောင်းလျှောက်တယ်တဲ့ဖျားကိုသူဘလို့တောင်းချောက်လဲငါအသက်ရှင်ခြင်းထက်သေခြင်းသည်သာ၍ကောင်းတယ်ဒုတိယချက်သူမြည်တမ်းတယ်ဘလို့မြည်တမ်းတယ်လို့ဆိုရင်ငါအသက်သေခြင်းသည်ရှင်ခြင်းထက်သာ၍ကောင်းတယ်တဲ့နောက်ဆိုရင်ယောနာကဘာဖြစ်ခြင်းလဲသေခြင်းလဲသူရှင်တာကိုတော့မှဘာဖြစ်လဲသေခြင်းလဲဘာဖြစ်လို့လဲဘာဖြစ်လို့လဲယောနာအကြောင်းကျွန်တော်အလုံးသိတယ်နော်ဖျားသခင်ကသူ့ကိုဘယ်ကိုသွားခိုင်းလဲနိနေဝေအာရှုရဲ့မြို့တော်နိနေဝေဘာတော့နိနေဝေမြို့ပျက်စီးမှာအိမ်ကလူတွေဒုစရိုက်အပြစ်ကကြီးတယ်အဲကြောင့်ဖျားသခင်ကနောင်တရဖို့ရန်အတွက်
ယောနာကိုသွားခိုင်းတယ်ယောနာဘာဖြစ်လို့တာရှုမြုပ်ကိုထွက်ပြေးရတာလဲဒီမနေ့တမန်ကျမ်းစာအပိတန်ကိုကျွန်တော်ပြန်ရှာပြီးတော့ဖတဲ့အခါမှာလေယောနာကသူ့လူမျိုးကိုသူချစ်တယ်အခြားတပားမျိုးသားအာရှုရိလူတွေပြောင်းလဲသွားမှမလိုချင်ဘူးနော်အဲကြောင့်သူကထွက်ပြေးတာတာရှုမျိုးကိုထွက်ပြေးတာနိနဝေမျိုးသူသွားပြောရင်ပြောင်းလဲမှဆိုလို့ကျော်ပြောရင်ပြောရင်တော့ဘုရားရှင်ဖွင့်ပြပါလိမ့်မယ်မသွားချင်ဘူးပြောင်းလဲသွားမှာဆိုလို့ပြန်စဉ်းစားမယ်နော်အဲ့ဒါကြောင့်သူကဘလို့ညီးတွားတာလဲဆိုတော့ကဲအခန်းကြီးနှစ်ကိုကျွန်တော်ဖတ်တဲ့အခါမှာနိနဝေမြို့သားတွေတိရိစ္ဆာန်တွေအစာရှောင်ပြီးတော့ဘုရားသခင်ကဘာလုပ်လဲအငဲတစ်ဆဲမှာသုံးနော်အငဲတစ်ဆဲမှာကျွန်တော်ကြည့်တဲ့အခါမှာမြို့သားတို့သည်မိမိတို့လိုက်သောအတ္တမလန်းကိုလွဲရှောင်၍ကျင့်သောအချက်များကိုဖျားခင်သည်မြင်လင်တဲ့အရင်ချိန်သောဘေးဒဏ်ကိုမပေးဘဲနေတော်မူ၏ဖျားရှင်ကမပေးတော့အဲ့ဒါကိုယောနာကလေအလွန်စိတ်ညစ်ပြီးတော့မှအမျက်ထွက်တယ်တဲ့လေးမှာနိနဝေမြို့သားတွေနောင်တရပြီးတော့မှပြောင်းလဲလာတာကိုယောနာကဘာဖြစ်လဲအလွန်စိတ်ညစ်ပြီးတော့အမျက်ထွက်တယ်တဲ့ကိုရောပြောသားပဲငါမသွားချင်ဘူးအဲ့ကြောင့်ထွက်ပြေးတာမဟုတ်လားကိုရောအခုသွားပြောခိုင်းတော့ဘာဖြစ်လဲပြောင်းလဲကုန်ပြီအဲ့ကြောင့်သူကတည်ချင်တာဘာဖြစ်လို့တည်ချင်တာတော့ဘာလို့တည်ကျင်တာတော့ဒီနေ့ကိုသက်တာဆန်းစစ်အောင်နော်လူတွေပြောင်းလဲတာကိုသူကဘာဖြစ်လဲပြောင်းလဲကုန်ပြီကိုရောကဲဒီလိုမျိုးတွေ့ရတယ်ကွာသူကသိတယ်နော်ဖះကိုကောင်းကောင်းသိတယ်နော်ဖះကိုကိုးကွယ်တဲ့သူဖြစ်တယ်နော်ယောနာဝတ္ထုခိုင်းတင့်ငယ်ကိုးထဲမှာဒီလိုမျိုးတွေ့ရတယ်ငါသည်ဟေပြဲမျိုးသားဖြစ်ရေမြေကိုဖန်ဆင်းသောကောင်းငင်ပုံဤအရှင်ဖះကင်ထာဝရပြောင်းကိုယ်ွယ်သောသူဖြစ်တယ်တဲ့ဖះရှင်ကိုကိုယ်ွယ်တဲ့သူနော်လူတွေပြောင်းလဲသွားမှာမိမိအမျိုးပဲကယ်တင်ရှင်ရရမယ်ကျန်တဲ့သူတွေကငရဲသွားပေါ့ဗျာဘသူတေငတိမိုင်းပြီးရောပေါ့ဗျာသူကနိနဝေမြို့သားတွေပြောင်းလဲသွားတာကိုအလွန်စိတ်ညစ်ပြီးတော့မှအမျက်ထွက်တယ်အငယ်နှစ်ကိုအလေးငယ်နှစ်ကိုကျွန်တော်တို့တည့်ရဆုံးမနေကျွန်တော်စဖမယ်ထို့ကြောင့်ကိုတော်ธรรมတာရှုမျိုးတို့စူးစား၍ပြေးပါ၏တဲ့အဲ့ဒီနိနဝေမျိုးသားတွေပြောင်းလဲมาဆိုလို့သူကဘာလုပ်လဲတာရှုမျိုးတို့စူးစားပြီးတော့ဘာဖြစ်လဲပြေးတာနော်ဒီနေ့ကိုတက်တာကိုဆန်းစစ်ဖို့သူကသိတယ်နမအငယ်နဲ့မှာလေးငယ်နဲ့မှာကိုယ်တော်သည်သနာစုံမဲ့တတ်သောဖရာဖြစ်၍စိတ်ရှည်သောသဘောကျေးဇူးပြုခြင်းသောသဘောအပြစ်ဒဏ်ပေးမည်အမှုကိုနောင်တရသောသဘောရှိတော်မူကြောင်းကိုကျွန်ုပ်သိပါ၏တဲ့။ဒါဆိုရင်ယောနာပါသိတယ်။သိတယ်ဖရာခင်ကလေသနာစုံမဲ့တတ်တဲ့ဖရာ။သွားပြောရင်လေဖရာရှင်သနာမှာပဲ။ तू သိတယ်အားကြောင့်မပြောချင်တာ။သောင်းမပြောချင်တာအဲအောင်ထွက်ပြေးတာစူးစားပြီးထွက်ပြေးတာပြီးတော့မှစိတ်ရှည်သောသဘောဘုရားရှင်ကသိစိတ်ရှည်တာပဲအဲ့တော့လှုပ်ခြင်းကလှုပ်ပေါ့ဘုရားရှင်ကကျွန်တော်ကိုနားလည်ပါတယ်ခွင့်လွတ်ပါတယ်လှုပ်ခြင်းကလှုပ်ပေါ့ရပါတယ်ပြီးရင်ပြန်လာကုန်ချတောင်းမှန်ပြီးတော့ဘုရားလက်ခံမှာပေါ့ကြိုးစားတာကြိုးစားတာနော်အပြတ်ကြိုးစားတာနော်ဘာကြိုးစားတာလဲဘုရားခင်ထံကနေကြိုးစားပြီးတော့ထွက်ပြေးတာနောက်ဆုံးမပြောသေးဘူးเนาะခြေစူးပြုတ်ခြင်းသောတဘောတဲ့ဖះခင်ကခြေစူးပြုတ်ခြင်းတဲ့ဖះအဲ့တော့ तू ကမပြောချင်ဘူးပြီးတော့အပြစ်ဒဏ်ပေးမည်မှုကိုနောင်တရတတ်သောတဘောရှိတယ်တဲ့အဲ့ကြောင့် तू ကဖះခင်ကိုဘာတောင်းလျှောက်တယ်လဲဆိုရင်အကျွန်ုပ်အသက်ရှင်ခြင်းထက်သေခြင်းသည်တာ၍
kaung ma le shin ni ye da ne the chin ne ba ble lu ri pyaung le ma so lo phaya o kaung kaung ti de no phaya o go kwe de tu phit de no phaya ka thana so met tat de phaya shin phit de so tu ti de phaya thakin ga jesus pyu tat de phaya shin phit de phaya shin ga thana tat de phaya shin phit de kaung kaung ti de no da mae chou sa bro phaya thakin than ga ni thwet pi de no a chang tu ga nga a that the chin di shin chin tet ta wi kaung le lo mi tan ne ဒီနေ့ကျွန်တော်အသက်တာတယောက်မှမဖြစ်ကြဆိုနဲ့တချို့လူတွေကလေငါသိရင်ကောင်းပါပဲပြောဘူးလားငါသိရင်နေတို့တွေ့မယ်နော်ငါသိမှမင်းတို့သိမယ်နော်ပြောဘူးလားအသက်တာကိုစမ်းစစ်ဖို့ယောနာကဖခင်ကိုကိုးကွယ်တဲ့သူနော်ဖះသနာဆုံးမဲ့တက်တဲ့ဖះဆိုတာကောင်းကောင်းသိတဲ့သူเนาะကျွန်ုပ်သိတယ်တဲ့သူပြောတာခြေစူးပြုတ်တက်တဲ့ဖះเนาะသူသိတယ်เนาะပြီးတော့မှစိတ်ရှည်တဲ့သဘောအပြစ်ဒဏ်ပေးမဲ့မှုနောင်တရတဲ့သဘောသိတယ်เนาะသိသိတာပေါ့သိလို့လဲဆိုးနေတာပေါ့သိလို့လဲကြိုးစားပြော့ဖះသခင်ရဲ့လွတ်ရလွတ်ချောင်းပြေးတာပေါ့ချက်တော့ညီကိုတို့ယောနာက तू အသက်ရှင်နေဒါတော့မှသိကျင်တယ်နော်သက်ရှင်ခြင်းနဲ့သိခြင်းရဲ့သဘောကိုနားလည်ဖို့ရန်အတွက်နိုးစော်ခြင်းတို့ဖြစ်တယ်နောက်ဆုံးချက်နောက်ဆုံးချက်ကခုနကကျွန်အခြေပြုထားတဲ့ကြမ်းကြဲနဲ့အခြေပြုခြင်းတယ်ဖရာသခင်ကသိနေသောသူတို့ဖရာမဟုတ်ဘူးအသက်ရှင်သောသူတို့ဖျားဖြစ်တယ်တဲ့ဖျားသခင်ကဘသူတွေရဲ့ဖျားလဲအသက်ရှင်သောသူတွေဖျားသေနေသောသူတွေဖျားမဟုတ်ဒါဆိုရင်ဒီနေ့ကျွန်တော်သေလားရှင်လားသေချလားရှင်အသက်ရှင်တဲ့ခွေးလားခုနရှင်ပြီးတော့မှသေခြင်းတဲ့သူလားဖျားခင်ထမ်းနဲ့ကြိုးစားပြီးထွက်ပြေးနေလားဖျားခင်အသက်ရှင်ကြောင်းကိုသိရတာနဲ့သေခြင်းနေသလားဒီနေ့အသက်တာကိုပြည့်လဲဆန်းစစ်ဖို့ရန်အတွက်ဘုရားခင်နှုတ်ကပတ်တော်အပြင်နိုးစော်မဲလို့တော့ကျွန်တော်ယုံကြည်တယ်ဒီနေ့ဘုရားသခင်ကလေသေနေတဲ့သူတွေဘုရားမဟုတ်ဘူးနော်ဘယ်သူတွေဘုရားလဲအသက်ရှင်သောသူတွေဘုရားဘာဖြစ်လို့ကျွန်တော်ဒါပြောတယ်လဲဆိုတော့ယေရမိနဂါတိချန်ခိုင်းတဲ့ဆယ်ငယ်တစ်ဆယ်မှာဘာပြောလဲဆိုတော့ထာဝရဘုရားမူကမှန်သောဘုရားအသက်ရှင်သောဘုရားနေဆာထာဝရဘုရင်ဖြစ်တော်မူ၏နောက်ဆိုရင်ဖရာသခင်ကဘလို့ဖရာလဲဒုတိယအချက်မှာအသက်ရှင်သောဖရာဒီနေ့အသက်ရှင်တဲ့သူနဲ့သေတဲ့သူထားလို့ရလားဘလောက်တူနေခြင်းလဲမထားဘူးမို့လားအဲ့တော့ထောင်ထဲမှာကျွန်တော်သွားတဲ့အခါမှာဒီအကြောင်းအရာကိုတစ်ခေါက်ကျွန်ဝေမျှဘူးတယ်ထောင်ထဲမှာအကဲဝေးတရရောက်သေသွားတယ်ဆိုရင်သူများဆက်ထားသေးလားအဲ့တော့ကျွန်တော်ပြောတော့ထောင်ကနေလွတ်ချင်သလားလို့ထောင်ကလွတ်ချင်လေသေလိုက်လို့သင်ဘယ်သူမှမထားတော့ဘူးနော်ကြောင်ပြောတဲ့အရာနောက်မှကြောင်ပြန် session တာတို့သဘောပေါက်သွားလေခရစ်တော်အမြဲလက်ခံတာတော့ဒီနှုတ်ကပတ်တော်အဖြစ်သေခြင်းအထောင်ထဲကလွတ်ချင်လို့သေရတယ်လို့ဟုတ်တယ်မဟုတ်လားလို့သေတဲ့သူဘယ်သူချက်ထားလဲဘယ်သူကဆက်မထားဘူး separate ကြောင်နှုတ်ကပတ်တော်ဝင်များတဲ့အခါမှာပူတော့သဘောပေါက်လာလိမ့်မယ်ဒီနေ့ကျွန်တော်ကသေတဲ့သူလားရှင်တဲ့သူလားခုနရှင်တာတော့မဒီနေ့အသက်တာကိုစမ်းစစ်ဖို့ဖြစ်တယ်။ဘာဖြစ်လို့အသက်ရှင်တာကိုသေခြင်းလဲလို့ကျွန်တော်ပြောတဲ့အခါမှာဘုရားခင်ထံကနေဘာဖြစ်လဲ။စူးစားပြီးထွက်ပြေးနေတာ။ဘုရားရှင်ကိုသိလားသိတာပေါ့။ဘုရားရှင်ကိုကိုးကွယ်လားကိုးကွယ်နေတာပေါ့။ဒါပေမဲ့ထွက်ပြေးနေတဲ့သူဖြစ်တယ်။ဒါသေခြင်းတဲ့သူနဲ့အတူတူပဲနော်။သင်ထွက်ပြေးကြည့်လေတတိကျရဘာဖြစ်မလဲ။လွတ်လား။ဘယ်လွတ်မလဲ။ဟုတ်တယ်နော်။ကဲဟုတ်ပြီဒီနေ့ဖရာသခင်ကအသက်ရှင်တဲ့ဖရာနော်ဒီနေ့ကျွန်တော်ကသေနေတဲ့သူစဉ်ဖရာသခင်နဲ့အတူနေလို့မရဘူးနော်တွက်ဖက်လို့မရဘူးနော်ဒါဆိုရင်ဒီနေ့ကျွန်တော်ကသေတဲ့သူလားရှင်တဲ့သူလားအသက်တာကိုပြန်လဲဆန်းစစ်ဖို့ရန်အတွက်ဖြစ်တယ်ကဲနှုတ်ကပတော်ကဒီလိုမျိုးပြောတယ်ဗျတစ်ချက်လောက်ကြည့်ရအောင်အေဖက်ဩရစာခန်းကြီး1အငယ်9ကိုတစ်ချက်လောက်ကြည့်ရအောင်အေဖက်ဩရစာခန်းကြီး1အငယ်9
မြန်သွားအောင်ကျေးဇူးကျွန်တော်လိုက်ဆိုပေးပါဒုစရိုက်အပြစ်၌သေလျက်ရှိနေသောငါတို့ကိုခရစ်တော်နဲ့အတူအသက်ရှင်စေတော်မူပြီတဲ့။ဒါဆိုရင်ဒီနေ့ကျွန်တော်ဒီအသက်ရှင်သောသူဖြစ်ဖို့ရန်အတွက်ဘာသေရတယ်လို့ပြောလဲ။ဒုစရိုက်အပြစ်၌သေလျက်ရှိနေသောငါတို့ကိုတဲ့။ဒါဆိုရင်ဒီနေ့ကျွန်တော်တို့သေပြီးပြီလား။ကျွန်တော်သေပြီလားအဲကြောင့်ဆရာဒေးဗစ်လာပြောတဲ့ဥပမာလေးကိုကျွန်တော်သတိရတယ်တကယ်နာမည်ကြီးဆရာကြီးကိုထားလာရှယ်ပေါ့အမျိုးသမီးကလည်းအဲ့လိုနာမည်ကြီးလူတွေကိုမှပဲဆွဲဆောင်တာလေအာသတ်ထားတာအမွေးနှံ့သားတွေဖြတ်သွားရင်တော့မှပါသွားတယ်ဆိုပဲသူပြောတာလေဆွဲလန်းသွားတာလေဟာအကိုကြီးကဒါမွေဆရာကြီးကကျွန်တော်ပတနာပဲတဲ့မမေ့ကြလားမသိဘူးဆာတီဗစ်လားပြောပြတာလေသူနာဖြတ်သွားတာမဲ့မေ့တော့မေ့သွားတယ်ဆိုပဲပါသွားတာပါသွားတာဒါမဲ့ तू ကဘာပြန်ဖြေလဲဆိုတော့အဲ့စကားကိုသတိရစေချင်လွယ်ငါတေပြီ तू ပြောတာမမေ့လားမသိဘူးအဲ့တော့ဟိုကဘလို့နားလဲလိုက်တယ်သွားပြီပေါ့ Sorry I'm sorry တဲ့ဒီနေ့ကျွန်တော်တို့သိရင်ဘယ်အရာမှကျွန်တော်တို့ကိုဆွဲဆောင်လို့မရအောင်ဒီနေ့ဘာဖြစ်လို့ကျွန်တော်တို့လောကအရာတွေကကျွန်တော်တို့ဆွဲဆောင်နိုင်ရတာတော့ကျွန်တော်တို့မသေးလို့ပေါ့သေပြီလားအဲကြောင့်တစ်ခါတစ်ခါလေးကျွန်တော်တို့ပုံမှန်ပြီးနောက်ကျတယ်သေလိုက်ပါလားသေလိုက်ပါလားဘာကိုသေခိုင်းနေမကောင်းလို့သေခိုင်းတာဟုတ်တယ်မလားသေလိုက်ပါလားသေးလိုက်ပါလားဒီလောက်အောင်ဖြစ်မှာသေးလိုက်ပါလားဟုတ်တယ်နော်ဒီနေ့ကျွန်တော်သေးပြီလားဘာသေးတယ်လို့ပြောလဲဒူးစိုက်အပြည့်နိုင်သေးလဲရှိနေတော့သူတို့ကိုခရစ်တော်နိုင်ရှင်စေတာနော်ဒီနေ့ခရစ်တော်နဲ့အတူကျွန်တော်ရှင်မှာအသက်ရှင်တော့ဖရားသခင်နဲ့ကျွန်တော်နေလို့ရမှာနော်သေးတဲ့သူနဲ့ရှင်နဲ့ဖရားနဲ့တွဲနေလို့မရဘူးနော်ပြောရင်တော့ကောင်းကင်နိုင်ငံမသွားဖို့သေးကြလားသေးကြတာပေါ့တကယ်သေနေတာတော့ငါဒီခရစ်တော်နဲ့အတူလဲဝါကားနိုင်မှာအပေခံပြီသို့တော်လဲအသက်ရှင်သေးထို့သို့ဆိုတော့ငါဒီကိုယ်တိုင်မရှင်ခရစ်တော်ဒီငါ၌ရှင်နေတဲ့ကဲတမန်ကျမ်းစာလိုမျိုးရေးထားတယ်တမန်ကျမ်းစာလိုမျိုးပြောတယ်ယောမဝရစာခန်းကြီး6ကိုနည်းနည်းကြည့်အောင်ယောမဝရစာခန်းကြီး6အငယ်9မှာသေးသောသူသည်အပြစ်တရား၏လက်မှလွတ်လျက်ရှိ၏တဲ့သေတဲ့သူကအပြစ်တရား၏လက်မှလွတ်တယ်တဲ့ဒါဆိုရင်အပြစ်တရား၏လက်မှလွတ်တာကဘာလဲသေမှလွတ်တယ်ခုနကကျွန်တော်ပြောသလိုပေါ့ထောင်ထဲမှာရှိတဲ့သူကသေမှထောင်ထဲကလွတ်တာဘယ်သူမှမထားတော့ဘူးဒီနေ့အပြစ်တရား၏လက်မှလွတ်တာကဘာလဲသေးမှလွတ်တယ်အဲ့ဒါကြောင့်ဒူးဆိုင်အပြည့်နိုင်သေလဲရှိနေတော့သူကိုတဲ့ခရစ်တော်နဲ့အတူရှင်နေတဲ့ဒီနေ့ချစ်တော်ညီကိုတို့သေလဲရှိနေတော့ကျွန်တော်တို့ကိုခရစ်တော်နဲ့အတူအသက်ရှင်စေတာနော်အဲ့ဒါကိုနားလေသဘောပေါက်ဖို့ရန်အတွက်ပြောပြခြင်းတယ်အငယ်၁၁မှာပြောလာလဲဆိုထိုနေ့သူသင်တို့သည်အပြစ်တရားနဲ့ဆိုင်သောအရာ၌ကအသေးဖြစ်၍ဟူ၍၎င်းတဲ့ဖျားသခင်နဲ့ဆိုင်သောအရာ၌ကငါတို့သခင်ယေရှုခရစ်အားဖြင့်အသက်ရှင်သည်ဟူ၍၎င်းကိုကိုကိုထင်မှတ်ကြလောတဲ့ဘာပြောလာလဲဆိုတော့အပြစ်တရားနဲ့ဆိုင်သောအရာ၌အသေးတဲ့ဖျားသခင်နဲ့ဆိုင်တဲ့အရာကခရစ်တော်အားဖြင့်အသက်ရှင်တယ်ဒါဆိုရင်ဒီနေ့ကျွန်တော်အသက်ရှင်လားသေလားဒူးစီအပြင်းနိုင်ခရစ်တော်နဲ့တူသေပြီအသက်ရှင်တာဖခင်သခင်နဲ့ဆိုင်တယ်ဒါဆိုရင်သူအသက်ရှင်ခြင်းကသခင်ဖခင်နဲ့ဆိုင်တယ်အဲကြောင့်ရှင်ပေါ်လူကဘာပြောလဲငါအသက်ရှင်သည့်အရာမှာခရစ်တော်ဖြစ်၏သေလင်မူကားသာ၍အကျိုးရှိအဲ့လိုဖြစ်ရမှာနော်ခုနယောနလိုမဟုတ်ဘူးနော်ငါအသက်ရှင်ခြင်းတည်းသေခြင်းသာ၍ကောင်းတယ်အဲ့ဒါမဟုတ်ဘူးနော်
ရှင်ဘောလူကငါအသက်ရှင်သည့်အရာမှာခရစ်တော်ပဲဘာလို့ခရစ်တော်နဲ့တူသေပြီးပြီခရစ်တော်နဲ့တူရှင်တာဖြစ်တယ်ခရစ်တော်ပဲရှင်တယ်အဲ့ဒီရှင်တဲ့သူပဲဘာဖြစ်လဲဖခင်သခင်နဲ့ထာဝရအသက်ရှင်ရမှာဖြစ်တယ်ဘာလို့ဖခင်သခင်ထာဝရအသက်ရှင်တဲ့ဖခင်အဲ့တော့ယောဟန်ခရင်17အငယ်25 26မှာယေရှုကငါသည်ထမြောက်ခြင်းအကြောင်းအသက်ရှင်ခြင်းအကြောင်းဖြစ်ငါကိုယုံကြည်သောသူသည်သေလွန်တော်လဲရှင်တယ်တဲ့ခရစ်တော်ကိုယုံကြည်တဲ့သူကသေလွန်တော်လဲဘာဖြစ်လဲရှင်တယ်အဲ့ရှင်ခြင်းက26မှာပြောလဲငါကိုယုံကြည်၍အသက်ရှင်သောသူရှိသမျှတို့သည်သေခြင်းနဲ့အစင်မပြကင်းလွတ်ကြလိသေသည်လားမသေတော့ဘူးအဲ့ဒါကြောင့်ကျွန်တော်အမြဲတမ်းပြောပြောတဲ့အရာတစ်ခုကလူကလေဒီနေ့ကျရင်အပြည့်ကြောင့်သေရပါတယ်ဒါပေမဲ့သေတဲ့သူတွေပြန်ရှင်တာရှိလားရှိတယ်နော်ဖုတ်ဝင်တယ်လို့ခေါ်တာလေကြောက်ကြဘူးတာဟိုတိုင်းလေသင်္ချိုင်းကုန်းမှာသွားမြုပ်လိုက်ပြီတဲ့ဒါပေမဲ့သင်္ချိုင်းကုန်းကဟိုတွေလူတွေဖြတ်သွားဖြတ်လာလမ်းရှိတော့လူတွေဖြတ်တဲ့အခါမှာညီးတန်ကြားတယ်တဲ့အဲ့လိုမျိုးကြားမှာများတော့ရွာသားတွေပြန်စုခေါ်ပြီးတော့မဟုတ်နဲ့တူတယ်သင်္ချိုင်းကုန်းမှာလူညီးတန်ကြားတယ်အဲ့တော့ပြန်ပြီးတော့ပေါ်တဲ့အခါမှာအဲ့လူကရှင်လာတယ်တဲ့ရှိပါတယ်ကြားဘူးပါတယ်ဒါပေမဲ့အဲ့လူပြန်သေးလားပြန်သေးတာပဲကျွန်တော်ကြားဘူးတာအင်းစိန်ကျန်းသာကျောင်းကုန်းမှာကျန်းသာကျောင်းဆရာမရဲ့ယောက်ျားကျွန်တော်ပြောပြလာတော့မသိဘူးဘစ်ဆိုတာတအားဝါဒနာပါတယ်ဆိုပဲတည်သွားတယ်တဲ့တည်သွားတော့အလောင်းကိုခေါင်းထဲမှာထည့်ထားတယ်ကျောင်းသားတွေကညာညာအလဲကျလာပြီးတော့စောင့်အေးကြတယ်စောင့်တဲ့အခါမှာသချင်းဆိုကြတယ်ယုံကြည်သူတွေကကျွန်တော်ယွာမှာဆိုရင်အဲ့လိုမျိုးပဲလူငယ်တွေကလာစောင့်ကြတယ်သူတို့ဘာသချင်းဆိုလဲဆိုတော့ဟိုဖျားရှိခိုးတယ်ပြီးတော့ညာနဲ့လာတကားပဲဆိုစောင့်ရင်းသချင်းဆိုတာပေါ့ငင်းတဲ့ခြင်းမြင်လို့ကျွန်ုပ်ကိုလမ်းပြသည်ခိုးရကြတော့ကောင်းပေသည်ဝိညာဉ်မို့ဟုတ်တယ်နော်ကောင်းပေသည်ဆိုဘစ်ရိုလိုက်လဲကောင်းပေသည်ဝိညာဉ်မို့ဝိညာဉ်မို့ဟုတ်တယ်နော်အဲ့တော့သူတို့အဲ့လိုမျိုးဆိုတာများတော့အခေါင်းထဲကလေအတန်ကကြားလာတယ်ကောင်းပေသည်ကောင်းပေသည်တိုးတိုးလေးကနေဆဆူတာနော်ဟာမဟုတ်နဲ့တူတယ်တက်တက်ကွဲကွဲကွာထပ်ဆိုတယ်အောင်ဘေးဒီအသာပူချေလာတယ်။နောက်ကနေခေါင်းထဲကနေဘေးဆိုင်ဆူနေတာ။ကြောက်ပြီးတော့ထွက်ပြေးတာ။ဆရာတွေလိုက်ခေါ်ပြီးတော့လာကြည့်တော့ဘဲဆရာမကယောက်ျားကလေပြန်ပြီးတော့တတိယလာတယ်။ဒါပေမဲ့ကြာလာတယ်၊ပြေးသွားတာပဲ။ကြော်ပြောချင်တာအဲ့လိုမျိုးရှိလား။ရှိပါတယ်။ဒါပေမဲ့ခရစ်တော်ကိုမိမိကယ်တင်ပိုင်ရှင်ပြီးယုံကြည်လက်ခံတဲ့သူတွေကသီလုံတော်လဲရှင်နေ။အဲ့ရှင်ခြင်းကဘယ်တော့မှမသီတော့တဲ့ထာဝရအသက်ရှင်တဲ့အဲ့ဒီသူကလေအဲ့လူကလေတည်နေတဲ့သူတွေဖေရားမဟုတ်ပါလေအသက်ရှင်သောသူတွေကသာရအသက်ရှင်တဲ့သူခရစ်တော်အဖြစ်သာရအသက်ရှင်တဲ့ဖေရားနဲ့အတူနေလို့ရလားဒီနေ့သာရကာလမှာသာရအသက်ရှင်သောဖေရားနဲ့ကျွန်တော်နေရမှာမဟုတ်လေကျွန်တော်တို့ပဲအဲ့ဒါကြောင့်ဘာလဲဒူးဆိုင်အပြစ်၌သေလျက်ရှိနေတော်ဒူးဆိုင်အပြစ်၌ကျွန်တော်သေပြီးပြီဆိုရင်အပြစ်တရားရဲ့ဘာလဲလက်မလွတ်သွားပြီလွတ်ပြီထာဝရအသက်ရှင်သောသူဖြစ်ပြီဒါဆိုရင်ထာဝရအသက်ရှင်တဲ့သူဟာဖခင်ခင်သည်တည်နေသောသူတွေဖခင်မဟုတ်အသက်ရှင်သောသူတွေဖခင်ဖြစ်တယ်အာမင်သဘောပေါက်လာတော့မသိဘူးအဲ့ဒါကြောင့်နောက်ဆုံးကျမ်းချက်ကိုကျွန်တော်ဖတ်ပြခြင်းတရားဟောရာကျမ်း30တရားဟောရာကျမ်းခန်း30အငယ်15တစ်ချက်ကျွန်တော်ဖတ်ပြီးတော့20ကိုကျွန်တော်ဖတ်ပြမယ်ဆက်လေးရနေစဖတ်မယ်တရားတော်သည်သင်ဆောင်လျှောက်ဖို့ရာသင်နဲ့အလွန်နီး၏သင်နှုတ်၌၎င်းသင်နှလုံး၌၎င်းရှိကျွန်တော်လိုက်ဆိုပါကြည်ပါတော့အလုံးလိုက်ဆိုမယ်ကြည်ပါတော့အသက်ရှင်ခြင်းချမ်းသာနှင့်သေခြင်းဆင်းရဲတို့ကိုသင်ရှိမှယနေ့ငါထား၏ဘာပြောလဲအသက်ရှင်ခြင်းချမ်းသာသေခြင်းဆင်းရဲဘယ်ရှိမှထားလဲသင်တို့ရှိမှဘာလို့ရွေးရမှာလဲသေခြင်းနဲ့ရှင်ခြင်းသင်ရှိမှထားတယ်အသက်ရှင်ခြင်းကတော့ချမ်းသာလို့ပြောတယ်သေခြင်းကတော့ဆင်းရဲသင်ရှိမှငါထားတယ်အငယ်20ကိုကျေးဇူးကျွန်တော်လိုက်ဆိုပေးပါကျွန်တော်အဓိကလိုချင်တဲ့အချက်ကိုပဲဖတ်မယ်သင်ဖျားခင်ထာဝရဖျားကိုချိ၍စကားတော်ကိုနားထောင်သဖြင့်
အသက်ရှင်ခြင်းအကျိုးအသက်တာရှင်ခြင်းအကျိုးကိုပေးတော်မူသောကိုတော်ကိုစီကမိဝဲမိအကြောင်းနဲ့သာရဖျားသည်သေဘိုးဘေးအာဗြဟံဣဇေယာကုပ်တို့အားချိန်ဆတော်မူသောပြည်၌နေမိအကြောင်းနဲ့ရှင်သောအသက်တရားကိုရွေးယူလော့ဟုဣဒရေလမျိုးအားဟောပြော၏။ဘာရွေးရဲပြောလဲ။အသက်တရားကိုရွေးယူလော့။ဘာပြောလဲဆိုသင်ဖျားခင်ထာဝရဖျားကိုချီ၍စကားတော်ကိုနားထောင်သဖြင့်တဲ့အသက်ရှင်ခြင်းအကျိုးလို့ပြောတယ်။အဲ့တော့ဒီနေ့လောကမှာဧည့်သည်အာဂန္တုဖြစ်ခိတ္တခဏနေရတဲ့အခိုက်အတန့်မှာခဏပါပဲ။အသက်ရှင်သေးတယ်။အသက်ရှင်တဲ့အခါမှာပဲရွေးလို့ရတာနော်။အသက်ရှင်ခြင်းချမ်းသာနဲ့သေခြင်းဆင်းရဲဘာကိုရွေးခိုင်းတယ်လဲ။အသက်တရားကိုရွေးလို့သင်ဖျားခင်ထာဝရဘုရားကိုချီးမြှင့်စကားတော်ကိုနားထောင်ခြင်းတဲ့။နားထောင်ရင်လေခုနဒုစရိုက်အပြစ်၌သေမခရစ်တော်နဲ့အတူရှင်ပါခရစ်တော်နဲ့အတူရှင်ရင်ထာဝရရှင်တယ်ထာဝရရှင်ထာဝရအသက်ရှင်သောဖခင်နဲ့โอเคတယ်နော်ဘာလို့ကိုရောထာဝရအသက်ရှင်သောဖခင်ရှင်ဖြစ်တော်ကြောင်းအဲ့ဒါကြောင့်ကျွန်တော်လည်းဆိုပြီးအဆုံးသားဖခင်သည်သေနေသောသူတို့ဖခင်မဟုတ်အသက်ရှင်သောသူတို့ဖခင်ဖြစ်တော်မူ၏ဒီနောက်ဘက်တော်အပြင်ရောက်စီတိုင်းဖခင်သွန်သင်ဖွင့်ပြပါစေအာမင်ကဲကျွန်တော်အားလုံးမတရားပြီးတော့မှကျွန်တော်တက်တာကိုခဏလောက်ပြန်ဆန်းစစ်အောင်ဒီနေ့ကျွန်တော်ကသေတဲ့သူလားရှင်တဲ့သူလားရှင်နေဆိုရင်ခုနကအသက်ရှင်သောခွေးမဟုတ်ကြစုံနဲ့အသက်ရှင်ပြီးတော့မှယောနာကဲ့သို့သေခြင်းနဲ့မဖြစ်ဖို့ဖယားခင်ကလေအသက်ရှင်သောဖယားဖြစ်တယ်အသက်ရှင်သောသူတွေဖျားဖြစ်တော့ကြောင့်ဒီနေ့ခရစ်တော်အပြင်ကျွန်တော်ရှင်ဖို့ခရစ်တော်အပြင်ရှင်ဖို့ကအရင်သေရတယ်ခရစ်တော်နဲ့အတူလက်ဝါးကားတိုင်းမှာသေရတယ်ဒုစရိုက်အပြည့်နိုင်သေသေမှအပြစ်တရားလက်မှလွတ်တယ်အဲ့တော့နေကိုသက်တာကိုဆန်းစစ်အောင်ဒီနေ့ကျွန်တော်ကသေသူလားရှင်သူလားခဏလောက်မျက်စိကိုမိတ်လေဖျားသခင်ကိုစကားပြောစေချင်တယ်